အားလုံးပဲမင်္ဂလာပါအခုဒီဗီဒီယိုမှာတော့ကဏ္ဍနှစ်ချက်ပုံစံတစ်ခုကိုတော့ပြပါမယ်ပေးချက်ကတော့ဒီအပိုင်းကိန်းတစ်ခုဖြစ်ပါတယ်ပိုင်းဝေရောပိုင်းကြီးကိုကြည့်လိုက်ရင်ရှုပ်တယ်လို့ထင်ရပါတယ်ပိုင်းဝေမှာက √1 + √2 + √3 + √4 + √5 ရှိပါတယ်ဒါထက်ဆိုင်ပိုင်းကြီးကပိုပြီးတော့ရှုပ်ပါတယ်ကျွန်တော်တို့အရင်ဆုံးပိုင်းကြီးကိုရှင်းမယ်ဆိုရင် √2 + √3 + √4 + √5 + √6 + √8 + √9 + √10 အဲဒီမှာ √2 နဲ့ √9 ကိုအရင်ဆုံးရှင်းပါတယ်√2 ဆိုတာက √2 နှစ်ခါပေါင်းလာတာဖြစ်ပြီးတော့ √9 ဆိုတာက3ဖြစ်ပါတယ်နောက်တစ်ဆင့်မှာဆိုရင်3ကိုပြန်ပြီးတော့ရေးပါမယ်3ဆိုတာက1 + 2ဖြစ်ပါတယ်ဒါကြောင့်အခုရေးထားတဲ့အတိုင်းရပါတယ်အခုနောက်တစ်ဆင့်မှာဆိုရင်1နဲ့2ကို square root ပုံစံနဲ့ရေးပါမယ်1ဆိုတာ square root of 1ဖြစ်ပြီးတော့2ဆိုတာက square root of 4ဖြစ်ပါတယ်အခုနောက်ထပ်တစ်ဆင့်မှာဆိုရင်တော့အပေါင်းဖက် layer contact တွေကိုသုံးပြီးတော့ကိန်းစဉ်တွေကိုအခြေအနောက်ရွှေ့ပြီးတော့ရေးကြည့်ပါတယ်အရင်ဆုံး √1 ကိုရေးပါတယ်ပြီးရင် √2 √3 √4 √5 ကိုရေးပါတယ်ဒီပုံစံကတော့ပိုင်းဝေမှာရေးထားတဲ့ပုံစံနဲ့ခက်ဆင်ဆင်ဖြစ်ပါတယ်ပြီးရင် √2 √4 √6 + √8 + √10 ပါဒါကလည်းပိုင်းဝေမှာရေးထားတဲ့ပုံစံနဲ့ခက်ဆင်ဆင်ဖြစ်ပါတယ်ဒီကိန်းတွေမှာ √2 ကိုပုံထုတ်ရတဲ့အခါမှာဆိုရင်လည်း√1 + √2 + √3 + √4 + √5 ဖြစ်ပါတယ်တကယ်လို့√1 + √2 + √3 + √4 + √5 ကို x လို့ယူဆလိုက်မယ်ဆိုရင်ပိုင်းကြီးကိုရှင်းထားတဲ့ကိန်းထဲမှာရှိတဲ့ √1 + √2 + √3 + √4 + √5 က x √2 နဲ့မြှောက်ထားတဲ့√1 + √2 + √3 + √4 + √5 ကလည်း x ဖြစ်တဲ့အတွက်ကြောင့်မလို့ပိုင်းကြီးက x + √2x ဖြစ်ပါတယ်ပေးချက်ကိုအစားသွင်းမယ်ဆိုရင်ပေးချက်က x by x + √2x ဖြစ်ပါတယ်ပိုင်းကြီးမှာရှိတဲ့ x ကိုပုံထုတ်လိုက်တဲ့အခါမှာဆိုရင်x by x into 1 + √2 ရပါတယ် x အချင်းချင်းကြည့်တဲ့အတွက်ကြောင့်မလို့1 by 1 + √2 ရပါတယ်ပိုင်းကြီးမှာ square root ရှိနေတဲ့အတွက်ကြောင့်မလို့ rationalize လုပ်လို့ရပါတယ်ပိုင်းကြီးက1 + √2 ဖြစ်တဲ့အတွက်ကြောင့်မလို့ပိုင်းဝေရောပိုင်းကြီးရော1 - √2 နဲ့မြှောက်ပါတယ်အပေါင်းတစ်ခွင်းအနှုတ်တစ်ခွင်းမြှောက်တဲ့အခါမှာဆိုရင်ရှေ့ကိန်းနှစ်ထပ်အနှုတ်နောက်ကိန်းနှစ်ထပ်ရတဲ့အတွက်ကြောင့်မလို့ပိုင်းကြီးက1 - 2ဖြစ်ပါတယ်ပိုင်းဝေကတော့1 - square root of 2ပဲဖြစ်ပါတယ်ဒီတော့ပိုင်းကြီးမှာ1 - 2က -1 ရတဲ့အတွက်ကြောင့်ဆက်ပြီးတော့ရှင်းနေတဲ့အခါကျရင်√2 - 1 ရပါတယ်ဒါကတော့အရှင်းဆုံးပုံစံပဲဖြစ်ပါတယ်